ရန်ကုန်မှာပြည်အာဇာနည်နဲ့အခမ်းအနားကျင်းပခဲ့တဲ့အတွက်ဖမ်းဆီးခံထားရသူတွေကိုဒီနေ့ကြောက်တရားတရားရုံမှာရုံထုတ်စစ်ဆေးခဲ့ပြီး KNU ရဲ့ခေါင်းဆောင်ဗရိုမန်းကြီးမောင်ပါဝင်လူ100လောက်လာရောက်ဝန်းရံခဲ့ပါတယ်။ကရင်အမျိုးသမီးစီယုံဥက္ကဋ္ဌနောင်ဦးလှနဲ့ကရင်လူငယ်2ယောက်တို့ကိုရန်ကုန်မြို့မဟာဗန္ဒူလပညာရှင်မှဩဂတ်လ12ရက်နေ့က69နှစ်မြောက်ကရင်အာဇာနည်နဲ့အခမ်းအနားကျင်းပခဲ့တဲ့အတွက်ငိမ့်စုစီဥပဒေပုံမှန်20နဲ့တရားစွဲထားတာပါ။ဒါကြောင့်ကရင်အာဇာနည်နဲ့အခမ်းအနားကျင်းပခဲ့လို့ဖမ်းဆီးလိုက်တာဟာတိုင်းနာရီအတွက်တန်တရားတွေများလာနိုင်တယ်လို့ KNU ရဲ့ဗိုလ်အလုပ်မှုဆောင်တယောက်ဖြစ်တဲ့ဗရိုမန်းငိမ့်မောင်ကအခုလိုပြောပါတယ်။ဒီတစ်ပင်တပင်မှာရှိခဲ့တဲ့ညက်တအုပ်ကိုဘယ်တလုံးပြလိုက်ရှင်။ညက်တအုပ်လုံးထပ်ပြန်သွားတယ်လို့ပဲ။တိုင်းနာတူကိုဒီလိုမတရားထိမ့်သိမ်းပြီးတော့ဒီလိုဆောင်ရွက်လိုက်လို့ရှင်။တိုင်းနာတွေအားလုံးရဲ့တန်တရားကအများကြီးကြီးထောက်သွားပြီ။ငကူတွေကမှကျွန်တော်တို့ကယုံကြည်မှုတည်ဆောက်နေရတဲ့အချိန်မှာအခက်အခဲတွေအများကြီးတွေတန်တရားတွေအများကြီးကြည့်တဲ့အချိန်မှာဒီလိုဟာမျိုးတွေဒီလိုပြည်ရမျိုးတွေကိုနိုင်ငံတော်အစိုးရတွေအမြဲဌာနပိုင်တွေနဲ့တောင်းထိနေတဲ့လုပ်ပေးဖို့ကျွန်တော်တို့မေတ္တာရပ်ခံပါတယ်။ဒီနေ့ဖမ်းဆီးခံရတဲ့သူ၃ယောက်ရဲ့၄ချိန်မြောက်ရုံးထုတ်မှာတော့သူတို့၃ယောက်ကိုလွှတ်ပေးဖို့နဲ့တိုင်းသာအခွင့်အရေးတွေပေးဖို့ဝန်ရံသူတွေကဆန္ဒပြတောင်းဆိုခဲ့ကြပါတယ်။အခုလိုဖမ်းဆီးစစ်ဆေးခံရတာနဲ့ပတ်သက်လို့ကရင်အမျိုးသမီးအစည်းအဝေးဥက္ကဋ္ဌနော်အောင်လကဒီနေ့တရားရုံးထုတ်မှာအခုလိုပဲပြောခဲ့ပါတယ်။အစိုးရအဖွဲ့အနေနဲ့ဒီလိုမျိုးလက်လွတ်စပယ်လွတ်တဲ့ကိစ္စကြီးလည်းမခံဘူး။ရန်ကုန်အစိုးရအဖွဲ့ကြီးမဟုတ်တောင်းဝန်ရှိတာကြီးပေါ့။ပြည်ထောင်စုကတောင်းဝန်ရှိတာပဲ။ပြည်ထောင်စုရှိတာပဲ။ပြည်ထောင်စုကတောင်းဝန်ရှိဘူးလား။ဒါတမျိုးစဲကရင်နိုင်ငံဒီနိုင်ငံမှာဗမာတွဲနေတာမဟုတ်ဘူး။ကရင်တွဲနေတာမဟုတ်ဘူး။တိုင်းနာအလွတ်နေတဲ့နိုင်ငံဖြစ်တဲ့အတွက်ဒီဟာတွေကိုတော့ပြည်ထောင်စုနဲ့လေးလေးနက်နက်ထားပြီးတော့လုပ်ဖို့စဉ်းစားဖို့လိုပါတယ်။နောက်ဖြစ်လာမယ့်ကိစ္စတွေလည်းအစိုးရအနေမှာတကယ်လို့သူတို့ပြည်ပြည်လည်းမလုပ်ဘူးဆိုဖြစ်လာမှာအစိုးရတောင်းဝန်တွေပြောချင်တာ။သူတို့တွေရဲ့နောက်ယုံချင်းကိုတော့အော်တိုဘာလ2ရက်နေ့ကိုချိန်ဆထားပြီးအဲ့ဒီနေ့မှာပဲအပိတက်အမိန့်ချသွားမှာပါ။တာနီတာကြီးအစိုးရအဖွဲ့ကတော့ကရင်အာဇာနည်နေ့ဆိုတဲ့အသုံးအနှုန်းကိုမတုံ့ဖို့တားမြစ်ထားပေမဲ့ပွဲချင်းပသူတွေကကရင်အာဇာနည်နေ့ဆိုတဲ့ခေါင်းစဉ်နဲ့ပဲကျင်းပခဲ့ကြတာပါ။ကရင်အာဇာနည်နေ့ဆိုတာကတော့ကရင်အမျိုးသားရေးအတွက်တော်လှန်ရေးလှုပ်ဆောင်ရင်1950ဩဂတ်လ12ရက်နေ့တုန်းကကျဆုံးသွားခဲ့တဲ့ကရင်အမျိုးသားအစည်းအရုံးဥက္ကဋ္ဌစောဘဦးကြီးဗိုလ်ချုပ်ဆိုင်ကင်နဲ့အပေါင်းပါအားလုံးကိုဂုဏ်ပြုရင်းဖြစ်ပေါ်လာတာပါ။ဒီသတင်းကိုတော့အိုမီရီယာရဲ့သတင်းတောက်တီဟာကပေးပို့ထားတာပါ။